မြန်မာနိုင်ငံမှာအစ္စလာမ်ပူးပေါင်းဆောင်ရွက်ရေးအဖွဲ့ နိုင်ငံတော်၏အချုပ်အချာအာဏာမထိခိုက်စေရန်နိုင်ငံတော်၏တဘောပတ်ဝန်းကျင်မထိခိုက်စေရန်စတဲ့လမ်းညွှန်ချက်များချမှတ်ပေးထားပြီးတိတိကျကျဆောင်ရွက်လျက်ရှိတယ်လို့ပါရှိပါတယ်။ရခိုင်ပြည်နယ်အပါအဝင်ရန်ကုန်မန္တလေးပခုကူစတဲ့မြို့ကြီးတွေမှာရဟန်းရှင်ပြည်သူတွေပူးပေါင်းပြီးအော်တိုဘာလ15ရက်နေ့က ကျင်းညာချက်ကိုထုတ်ပြန်လိုက်တာဖြစ်ပါတယ်။ဒါနဲ့ပတ်သက်ပြီးမြန်မာအစိုးရရဲ့တည်ဝင်အကြောင်းကြားချက်များရှိသေးဘူးလို့ MOU လက်မှတ်ရေးထိုးခဲ့ကြတယ်လို့သိရပါတယ်။OIC ရဲ့လူသားချင်းစာနာထောက်ထားရေးဆိုင်ရာအကူအညီပေးရာယီဆက်ဆံရေးရုံးဖွင့်မဲ့အစီအစဉ်တွေကြောင့်မြန်မာနိုင်ငံကမြို့တော်တော်များများမှာရဟန်းရှင်ပြည်သူတွေကကန့်ကွက်ဆန္ဒပြတာဖြစ်ပါတယ်။အစ္စလာမ်ပူးပေါင်းဆောင်ရွက်ရေးအဖွဲ့ OIC ဟာအစ္စလာမ်ဘာသာဝင်အများစုရှိတဲ့နိုင်ငံ59နိုင်ငံကစုပေါင်းဖွဲ့စည်းခဲ့တာဖြစ်ပြီးဆော်ဒီအာရေဗျနိုင်ငံမှာရုံးစိုက်ထားကြောင်းပါခင်ဗျာ။